ဆာလံကျမ်းအခန်းကြီး338အငယ်1မှ5အိုးထာဝရဘုရားကိုရော့ကိုစိတ်လုံးအကျွင့်မဲ့အကျွန်ုပ်ချီးမွမ်းပါမည်အခြားတပါးသောဘုရားတို့ရှေ့မှကိုရော့ကိုထောမနာတည်ခြင်းဆိုပါမည်တန်ရှင်သောဗိမာန်တော်သို့မျက်နှာပြုလျက်ပြတ်ဝုကိုးကွယ်၍ဂုဏတော်နှင့်တစ္ဆာတော်ကြောင့်နာမတော်ကိုချီးမွမ်းပါမည်အကြောင်းမူကားဂရိတော်ကိုတည်င်းတော်ရှိသည်မြတ်ထက်ချီးမြှောက်တော်မူပြီးအကျွန်ုပ်အဟိတောနေ့တွင်နားထောင်တော်မူ၍စိတ်ဝိညာဉ်တည်းသို့ခွန်အားကိုတွင်းသည်ဖြင့်အကျွန်ုပ်ကိုခိုင်မာစေတော်မူ၏။အိုထာဝရဖျားလောကီရှင်မြင်အပေါင်းတို့သည်နှုတ်တော်ထွက်စကားတို့ကိုကြားရသည်ဖြစ်၍ဂုံတော်ကိုချီးမွမ်းကြပါလိမ့်မည်။ထာဝရဖျား၏လန်ခီတော်တို့၌လိုက်၍တည်ခြင်းဆိုကြပါလိမ့်မည်။အကြောင်းမူကားထာဝရဖျားသည်ပုံကြီးတော်မူ၏အငယ်6မှ8ဒါဝရဖျားသည်မြင့်မြတ်တော်မူသောလဲစိတ်နှိမ်ချသောသူတို့ကိုကြီးရှုတော်မူ၏စိတ်မြင့်သောသူတို့ကိုကအဝေးကတည်တော်မူ၏အကျွန်ုပ်သည်ဆင်းရဲဒုက္ခများ၌ကျင်လည်တော်လဲကိုတော်သည်အကျွန်ုပ်ကိုအသက်ရှင်စေတော်မူလိမ့်မည်လက်တော်ကိုဆန့်လျက်ရန်သူတို့၏အမျက်ဒေါသကိုစီးတား၍လေရလက်တော်အားဖြင့်အကျွန်ုပ်ကိုကယ်တင်တော်မူလိမ့်မည်။အာရဖျားသည်ငါ၏အမှုကိုပြည့်စည်စေတော်မူမည်။အိုထာဝရဖျားဂုဏတော်သည်အစဉ်မြဲတည်ပါသည်ဖြစ်၍ကိုတော်၏လက်နှင့်ပြုစုသောအမှုတို့ကိုစွန့်ပစ်တော်မမူပါနှင့်။